မောင်ကဆိုင်ဖွင့်တော့ပါပဲပြီးကို့ကြီးရဲ့ချုပ်ကိုအကောင်းနဲ့ပို့လိုက်ရတယ်ပေါ့ဗျာမောင်ကဆိုင်ဖွင့်တော့ပါပဲပြီးကို့ကြီးရဲ့ချုပ်ကိုအကောင်းနဲ့ပို့လိုက်ရတယ်ပေါ့ဗျာဒါဆိုင်ကြီးလို့လားအော်ဆိုင်အဲ့တော့ဒီလည်းမကြီးပါဘူးဒါယလိမတို့ကဒါဟိုတူမာလေးတွေနဲ့ဒါနေလို့ရလို့အဆင်ပြေအောင်ဆိုပြီးယလိမကဒါလေးကိုအရှိမယလိမစားရပြီးတော့ဟိုရောင်းတော့အရှိမဘွက်ကြီးအရှိမဘွက်ကြီးဆိုတော့အဲ့ဒါကိုဖုတ်လိုက်တာဖုတ်ပြီးမှယလိမတို့ကဒီညာလေးကိုဖွင့်လိုက်မယ်ဆိုပြီးတော့ပြောလိုက်တာလည်းဘာလို့လဲဆိုတော့အတွင်းတော့နည်းနည်းဝင်ရတယ်လीအတွင်းတော့နည်းနည်းဝင်ရတယ်ဒါပေမဲ့ဟိုလမ်းလေးတော့ကြားတယ်ကြောင်ကြတယ်ကိုကြီးကတော့ဖွင့်နေတာပေါ့ဟိုလမ်းထိပ်ဒီမှာဟိုလမ်းကြားတယ်ဒါပေမဲ့ဆိုင်ဝင်ဖွင့်မယ်ဆိုင်ဝင်ဖွင့်မယ်ဒါတော့ကတော့ဒါလေးကိုအရင်ဆုံးအကောင့်ထဲဖွင့်မယ်ဒါလေးအကောင့်ထဲဖွင့်ပြီးဆိုတာနဲ့ယလိမဆိုင်ဝင်ဖွင့်ပါမယ်အေးပေါ့ဒါမှစ조사ကြည့်တာလေ조사ကြည့်လို့ယလိမအဆင်ပြေတယ်ဆိုဆိုင်ဝင်ဖွင့်ရမှာပေါ့မဖွင့်လို့ပဲရမယ်နော်ကျူးပေးပါလေယလိမဟိုအမှုပညာရှင်ကိုချစ်ပြီးတော့ဒီမုံငါးလေးကိုတစိုက်မမတ်နော်ဒါပြီးအားပေးကြတဲ့သူတွေတကူယလိမကျေးဇူးတင်ပါတယ်ဒါလည်းအမှုပညာရှင်မှုလို့ဟိုအားပေးတယ်ဆိုရင်တခါပဲအားပေးမှာပေါ့လေနော်အဲ့တော့အခုကြဒါပဲဖြစ်မုံငါးလေးကိုလည်းယလိမ quality ထိမ့်ပါတယ်ထိမ့်ပါတယ်အဲ့တော့ထိမ့်ပါတယ်ဆိုတော့အမှုပညာရောဟိုဒီမုံငါးတယ်လေးရောဒါนักกุลงฉิบิ๊ดออกไลฟ์ไปอ้าปี้ได้ตัวนี้ตัวยะลิมาดาเจตุต้องเปลี่ยนในตัวโหลเลยเปลี่ยนไม่ได้กูก็ปะสันชีโหลทับพ่นน่ะหมดปะสันชีโหลทับพ่นน่ะหมดกูรู้ดีอดิก็รอยะลิมาตูมาลีดิเนี่ยยะลิมาตูลีดิตูมาลีดิตูลีดิเนี่ยตูเนี่ยไม่คว้านเจินน่ะดิไม่คว้านเจินเลยสรอกอะแล้วงาตูลีตูมาลีดิเนี่ยตันเนียซีตะกวยเปียซีผิดตัวแล้วสิงอเซมเปียหลอกกูป่ะอะแล้วอเซมเปียแล้วอะมีลีอยู่แล้วฉิดเต้ตูมาลีอ่ะมูเนี่ยมีลีเยอะชื่อเลยอภีรุเนี่ยแหละตะซีด้วยเนี่ยสรอกอะแล้วตูมาลีเนี่ยตูตูหนีรู้ยะได้กูเยลิมาโดซัสซัมมีดาวมาเลยเยลิมาเอชเอดิไลน์แง่ชื่อไอ้คนเลยเปลี่ยนมาเปลี่ยนมาซะอภิยูอมีอภิเยอม่าเยหว่าตูมาลีเยชื่อดีเลยดิแล้วตูรู้สิเปลี่ยนมั้ยอม่าเนี่ยเมียเนี่ยชื่อเยตูลีเนี่ยเมียเนี่ยชื่อเยแล้วตูรู้ว่าซะตะซุตุกซี้เยเยลิมาหนีจินน่ะดิมาก็ตัดไหนรู้สิเยลิมาอศีเปียรู้ดิมงว่ายาวรู้อศีเปียทวบิสุยงตูรู้บลูเช็ดถิ่นไปยามมั้ยบาลุบไปรู้ยามมั้ยไอ้โหลเลยจองบ่มั้ยตะมี้อกูอ่ะมั่นน่ะมั่นเลยแกบอกว่าไอ้ซบอนตินปี้อ่ะเนี่ยอกูเยลิมาอารมณ์อปีซี30 30สิมั่นน่ะသိန်း30ကျော်တော့အကုန်သွားပြီအဲ့ရေလေးမအခုအမျိုးရည်ကြီးလက်ချီကိုဘက်ကိုလက်ချီအမျိုးရည်ကြီးလက်ချီလုံရင်းလုံရင်းလုံရင်းနဲ့ဟိုများသွားတာဆိုတော့လေကိုဘက်လက်ချီလိုက်ဒီဘက်လက်ချီလိုက်ဟိုအမျိုးခေါ်လိုက်ဒီမျိုးကြီးချီလိုက်နဲ့ချီငါးပြီးလောက်ရတာပါဗုဒ္ဓဘာသာမြန်မာလူမျိုးတွေနဲ့ကန်ကန်ကျိုးရည်ကိုချီရပါလေနော်အဲ့ကန်ကန်အကျိုးပါပဲရေလေးမဒီတခွရှိတာမောင်ငါတို့ရဲ့ရေလေးမတတ်တတ်ရဲ့လေးနဲ့စေတနာထားပြီးချက်တယ်အဲ့တော့စားတဲ့လူတိုင်းလည်းရေလေးနဲ့စိတ်ချမ်းသာကြတယ်ပေါ့လေအဲ့တော့တခွရှိတာနေရာလေးသာရေလေးမအစ်မပြေလို့နေရာကိုအစ်မပြေလို့ဒါရေလေးမှဟိုဈေးမရောက်မင်းနဲ့အော်ဒါလေးပဲပေးတာလေအဲ့တော့အခုရေလေးမှကိုရင်ကိုကြဒီလိုရောင်းပြီဆိုရဲဆိုတော့တောင်းလဲပို့ကြည့်သွားတယ်စိတ်ချရေလေးမှ quality တော့လုံးဝမကျစေရဘူးအဲ့ idea ကတော့အခုပြောသလိုပဲလေသူများတွေဆိုင်ဖွင့်တယ်အလူလေးတွေပေါင်ပလုံးလေးတွေနှီးစကားလေးတွေအဲ့လိုလှုပ်ထားကြတာအဲ့ဒါအောင်မြင်လို့အဲ့ idea ကိုကယူတာပို့တုံလို့တက်လို့မဟုတ်ဘူးလေညီမလေးရဲ့အဲ့တော့ဘာလို့လဲဆိုတော့လူရှေ့ရှောက်နှွေးလောက်ရလာစားတဲ့ဆိုမုန်းငါဆိုတာဟိုဒါအခုလို့ဆိုလဲမုံငါကိုပူပူပဲမှုတ်စားချင်လားအဲ့လိုအေးအေးဆိုမကြိုက်ဘူးအဲ့တော့လာတဲ့အချိန်မှာဒီနီးလေးနဲ့ဆိုရင်အရေးလေးအောင်ပါဆိုမအေးဘူးလားအဲ့လိုအတွေးမျိုးနဲ့ဒီဓဏီလေးတွေမိုးပြီးတော့ဒီပလုံးလေးပလိုင်းလေးနဲ့ဒီကလေးမှနည်းနည်းချစ်စရာကောင်းလောက်လိုက်တာပါတော့ဒါအားကြီးတော့မကောင်းပါဘူးကလေးမှမုံငါကတော့မုံငါတွေကမုံငါပါပဲအဲ့လိုပြောလို့ဟိုကုတ်ကုတ်ကွာငါပါမဟုတ်ပါဘူးကလေးမှအများကြီးလိုပါသေးတယ်နော်ကလေးမှအများကြီးလိုပါသေးတယ်မုံငါတွေကမုံငါပါပဲကလေးမှကိုချစ်ခင်မှုတစ်ခုနဲ့ဉာဏ်ပညာရှင်ဆိုတဲ့နော်အသိစိတ်နဲ့ချစ်ခင်မှုတစ်ခုနဲ့အားပေးတာပါနော်အဲ့တော့ဒီကတော့ပြည်သက်ရဲ့မြစ်တာပါ။ရေလိမတဘုံမုံငါတဘုံအလွတ်တဘုံရေလိမရှင်းရပဲရောက်မယ်။ရှင်းရပဲရောက်မယ်။အကြော်နဲ့ဆိုတထောင်ပေါ့နော်။အဲ့လိုလေးသွားပါမယ်။အဲ့ဒါအကြော်နာမမုံငါနဲ့ငဖယ်နဲ့တစ်ခုဘလောက်။အဲဥပယုံနဲ့ဘလောက်။အဲ့လိုလေးသွားမယ်။စိုင်ဖွင့်ချင်ရတော့မနက်ပိုင်း6နာရီဖွင့်မယ်လေ။နေ့ကမနက်ပိုင်းတစ်ချိန်ကိုညနေပိုင်းတစ်ချိန်ပေါ့။တစ်ချိန်နှစ်ချိန်ရောက်မယ်။စိုင်တီနီယာလေးကကျမ်းပါရင်မှတ်တိုင်း။စိုင်တီနီယာလေးကကျမ်းပါရင်မှတ်တိုင်း။ဟို6ရက်ကွက်ကျမ်းပါရင်မှတ်တိုင်း။ရွှေပြည်သာလမ်းမကြီးပေါ့မှာ။ရွှေပြည်သာလမ်းမကြီးအမှတ်က939အဲ့ဘာဒါတော့အစားတော့မရင်းနှီးသေးတော့လေနည်းနည်းဟိုအကူကတော့အကူရဲ့ဟိုရှိတဲ့ဝင်ငွေနဲ့ကိုယ့်ရဲ့ဟိုဝင်ငွေကိုတက်ကတ်ထားပြီးရင်လေးမဖွင့်ရတာဖြစ်တဲ့အတွက်ကိုရင်လေးမကတော့ဟိုအဆင်ပြေတဲ့ညာလေးဖွင့်ရတာမို့နားလည်ပေးပါလို့ဒါပေမဲ့လမ်းကတော့တာတယ်လမ်းတာတာလာလို့အဆင်ပြေတယ်ရင်လေးမဖွင့်နေတာကြာပါပြီကြာပါပြီဆိုတာငွေကြီးကြောင်ရင်လေးမအသက်လည်းရလာပြီထိုင်နေရင်ရင်လေးမဘာမှဖြစ်လာမှာမဟုတ်ဘူးလေနော်အဲ့တော့ရှစ်လျှောက်အသက်ကြီးလာတော့ကာရိုက်တွေကျင်းလဲကျင်းမယ်အလုပ်တွေရှိကျင်းလဲရှိမယ်မရှိကျင်းလဲမရှိဘူးပေါ့ဒီမှာလေဒါပေမဲ့အမှုပညာလုပ်ကိုတော့ကိုယ်သေတဲ့ထိလုပ်သွားမှာအဲ့တော့အဲ့ဒါကိုလုံးမပြတ်တစ်ခါမဲ့ပါပါဖြတ်ခတဲ့ပဲမြင်ရမြင်ရအမှုပညာအဲ့ဒါကိုယ်အသက်ကြီးတဲ့ထိလုပ်ပါဆိုတော့ဒါလေးကကိုယ်အမှုပညာတွေလုပ်ဖို့အတွက်
ဒါယလီမပင်မထောက်တိုက်ဆိုတော့မှာဘူးအဲ့ဒီအတွေးလေးနဲ့လည်းပါတယ်အခုရှိတာယလီမတူမာလေးတို့ယလီမလမ်းကြောင်းလေးပေါ်တင်တာယလီမလည်းဒီဆိုင်ခွင့်ကျင်တာကြားပြီးခလေးတွေဆိုတော့ဘာလုံးမမလို့ဘာမှသိမှာမဟုတ်ဘူးလေအဲ့တော့ခလေးတွေသူတို့လမ်းကြောင်းလေးတစ်ခုပေါ်မှာနေသွားစေချင်တာဟာပါအေးပြအကိုချင်းငါးပြီးလောက်တာချင်းငါးပြီးလောက်တာအကိုမများမရှိပါဘူးမရှိပါဘူးအိမ်စပေါ်ဆယ်သိန်းကျင်တယ်ကျန်တဲ့ပတ်စံတွေအကုန်ချီးရတာတူမာလေးတွေချီးချီးဟိုအမျိုးတွေချီးလမ်းချီးအမားတွေချီးလမ်းချီးအလိုချီးရတာယလီမမိတ်ဆွေချီးချီးပေါ့ထင်တာယလီမ30လောက်ဆိုပြီးတော့20လောက်ဆိုရင်30လောက်ကျော်သွားပြီအဲ့လိုရတာမရှိပါဘူးအဲ့ဒါတော့ယလီမပြောသလိုပေါ့ကောင်းတာလို့ကောင်းတာဖြစ်မှာပဲနော်ယလီမစေတနာထားပြီးဈေးအောင်မယ်အဲ့တော့စေတနာရဲ့အကျိုးကဲအကျိုးတော့ယလီမနောက်ကိုလိုက်လာမှာပါအော်မဟုတ်ဘူးမဝင်းကားတာယလီမတို့မြမအစားစားလीမြမအစားစားဖြစ်တဲ့အတွက်ကိုအကိုကမြမဝတ်စုံလေးနဲ့ဝတ်မယ်ဒီဗနိုင်းလေးလောက်တာလဲဟောနောက်ထပ်အကိုကျေးဇူးတင်ရမယ့်သူတွေပြောပါအောင်မယ်ဒီဗနိုင်းလေးဆိုလို့ရှိရင်ဟိုဗနိုင်းလေးတွေထုတ်ပေးတာဟိုဘာလို့ပြောမလဲဗနိုင်းကိုမင်းသစ္စာအဲ့ဒီဆိုရင်အကြည့်ပေးရမှာလေအဲ့အခုဆရာဒါရိုက်တာကျော်စွန်လေးတွေ့ပုံရအကူကြီးလမ်းတောင်းပြီးတော့လူလူချင်းချင်းမဲ့လှုပ်ပေးရှာပါတယ်နော်လူလူချင်းချင်းမဲ့လှုပ်ပေးရှာတယ်အဲ့ဒီအတွက်ကိုကျွန်တော်တို့ကကိုမင်းသက်ဆောင်လဲကျေးဇူးတင်တယ်ဒါပေမဲ့ဒီပနားကိုလာလှုပ်ပေးသွားတာကစတိတ်စင်ကြီးလှုပ်တဲ့ကိုမင်းခန့်ကျော်ဒါသူလှုပ်ပေးသွားတာစတိတ်စင်ကြီးအဲ့တော့သူ့လည်းကျေးဇူးတင်တယ်ယလီမမိတ်ကပ်ကိုစပွန်ဆာပေးတယ်နော်ယလီမမိတ်ကပ်ကိုစပွန်ဆာပေးတယ်ဟိုအားတွေလည်းဗာလဲစောစောရန်ကုန်လည်းကျေးဇူးတင်ပါတယ်ဒါသူတို့ကြောင့်ဒါသူတို့ဝင်ရလို့ဒါပြချင်းဆိုင်လေးတင်းတင်းကျပ်ကျပ်လေးဖြစ်သွားတာလीပြောပါတယ်ပြောပါတယ်ပါဆိုချင်းနေပါတယ်မရှိရှိတဲ့ဒါယလီမဘွားကိုရုံးကန်ပြီးတော့ယလီမထူထောင်တာဆိုတော့လေဒီချင်းနေတယ်ဒီတိဖြစ်တယ်နောက်လည်းတက်တက်ကောင်းကိုကျူးစားပါမယ်အခုယလီမကမုံငါတယ်လေးကမုံငါတယ်လေးတယောက်ပါအဲ့ဒါယလီမကိုချစ်ပြီးတော့လာဝင်ရံပေးပါအောင်အားပေးပါအောင်ယလီမမုံငါလေးကိုလာစားပြီးတော့ဝေဖန်အကြံပြုပါပြုပါအောင်လို့ပြောရင်းနဲ့ချစ်တဲ့သူအားလုံးနှုတ်ဆက်ပါတယ်နော်